ဆက်ယုံအလုတ်ယုံသို့မဟုတ်ရုပ်လုံငန်းတွေမှာကိုဗစ်-19တက်ခွဲအတည်ပြုလူနာကိုတွေ့ရှိခဲ့ရင်ဒါတွေလုပ်ဖို့လိုအပ်ပါတယ်ပထမအဦးဆုံးအနေနဲ့ဆက်ယုံအလုတ်ယုံသို့မဟုတ်ရုပ်လုံငန်းတွေကိုနှက်ဆက်၄နာရီကြာပိတ်ထားရပါမယ်ဒီလိုကာလမှာကိုဗစ်-19ရောဂါဖြစ်ပွားသူအလုတ်လုပ်ခဲ့တဲ့အလုပ်နေရာနဲ့သူထိတွေ့ခဲ့တဲ့ပစ္စည်းတွေကိုတေချာစွာတန့်ရှင်းပြီးပိုးတက်ရမှာ
ဖွင့်ထားရပါမယ်။ယောဂဖြစ်ပွားသူနဲ့ဤကထိတွေ့ခဲ့တဲ့လုပ်ဖော်ကင်ွက်တွေကသူတို့ရဲ့ဆေးဘက်ဆိုင်ရာစစ်ဆေးမှုအဖြေတွေကိုစောင့်ဆိုင်းနေစင်မှာအိမ်မှာပဲနေရပါမယ်။အလုတ်ပြန်ဖွင့်တဲ့အခါမှာလဲလုံသမားတွေအားလုံးကကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနမှထုတ်ပြန်ထားတဲ့လမ်းညွှန်ချက်တွေကိုတိတိကျကျလိုက်နာရပါမယ်။ဒါကြောင့်လူချင်းခွာနေပါ။လက်ကိုစေးပါ။ပြီးတော့နှာခေါင်းစည်းကိုအမြဲဝတ်ဆင်ထားပါ။